အမေရဲ့ဇီးယိုလေးကတော့ဇီးချိုတီးရဲ့ဇီးယိုလေးပါရှင်အချိုထိုးထားတာပေါ့နော်သူ့ကိုလည်းအချိုပါပဲရှင်အဆက်မပါဘူးပေါ့နော်အချင်းလည်းမပါဘူးဆက်လည်းမပါဘူးကဲဇီးတီးရပေါ့နော်အလုံးတွေကတော့မကြည့်တစ်လုံးကအကြီးတွေပဲနော်ဒီမှာသားကြီးပဲ မေစီရီတွေနေချောက်လာချောက်သွားပြီပေါ့ ကြီးတီးတွေနေလားအဲ့ဒါမ6တစ်6ပေါ့နော်မ6တစ်6ဖြစ်မှတာဒီလှမ်းပြီးယူထိုးမှာပေါ့နော်6လုံးအားကြီးလည်းယူထိုးလို့မကောင်းဘူးမလေးအမေကဇီးတီးတွေကိုမကောင်းတဲ့ဟာလေးနဲ့ပေါ့နော်မကောင်းတဲ့ဟာတွေရွေးထုတ်ထားတယ်အညာတွေဖြုတ်ထုတ်နေတယ်ပေါ့နော်အညာတွေ ဟောဒီလောက်နေထားဆက်ရပြီပေါ့ ဒီလောက်နေထားဆိုရင်ဒါရပါပြီဒါကလေဇီးချိုသီးပေါ့ဇီးချိုသီးအချဇီးချိုသီးကိုအမေကဒါဇီးကိုထိုးမှာပေါ့နော်အကြောင်းမကောင်းတဲ့ဟာကိုရွေးထုတ်နေပါတယ်ရှင်နောက်ပြီးတော့အညာတွေလည်းပေါ့နော်ဖယ်ထုတ်နေပါတယ်ရပါ အနှံ့မွေးရနော်မေလား အနာတော့မွေးနေရောပဲစီသီးနံ့နေရတော့မနော်ဒါကတော့ဇီးကိုထိုးမှန်းဟာလေးတွေပါရှင် ဒီဒါရက်ဒီတိုင်းစားလို့ရှိရင်ရလာမေလား ဒီတိုင်းစားတော့လည်းရတယ်လေဒီတိုင်းစားတော့စားလည်းရတာ ပေါ့အနှံ့မွေးလို့ ကဲရပါပြီရှင်ရေဆေးမယ်ဒါကိုရေဖွားဖွားပအောင်ဆေးမယ်ရှင်ဒီဟိုမှာမကောင်းတဲ့ကြီးကြီးတွေဒါတွေကြတော့လှုပ်ပြစ်မယ်မနော်ဒါမကောင်းတဲ့ဟာတွေလှုပ်ပြစ်မယ်ဒါကိုကြတော့လေဒါကကြတော့ရေဆေးပြီးတော့ယိုထိုးမယ်ရှင်ဒါဇီးကြိုသီးပေါ့နော်ဇီးကြိုသီးပါရှင်တစ်လုံးမကြည့်အလုံးကတော့မတူဘူးမညီဘူးဖြစ်နေတယ်ဒီမှာနော်ဇီးချိုသီးတွေသူကတော့လေမဲ့ဟိုပါလေနည်းနည်းမ6တစ်6ပေါ့နော်ကဲရေးစင်းမယ် မေဆေးပြီးတော့မေပါလောက်လည်းမဲလား အမေလာဒါဘာလောက်နေလဲဆိုတော့ဒီမှာလေဇီးတီးကကြီးတယ်ဟုတ်လားကြီးတော့ तू ကတွန့်နေတယ်လေတွန့်နေတယ်ဆိုတော့သူ့ရဲ့ဂျားထဲမှာပေါ့နော်ဟိုပါပေါ့အပုံတွေအမွှားတွေကတ်နေမလားဆိုတော့အားတိုက်ချုံနေတာပေါ့နော်အလုံးကြီးတယ်ဆိုတော့လေအဲ့ဒါကြောင့်မလို့ပါဒီမှာသူကဇီးတီးရဒီမှာပေါ့နော်သူကဒီလိုထိတ်နေမှာတွန့်နေတယ်ဆိုတော့ဟိုပါပေါ့အပုံမွားတွေကတ်နေမှာကြောက်လို့နေနှမ်းတော့အမေကရေမဆေးထားဘူးလေအခုနေနှမ်းလို့ပြီးတော့မှရေဆေးတယ်ဆိုတော့ပေါ့နော်ဒါကြောင့်မလို့ဇီးတီးမှာကတ်နေတဲ့ဂျားတွေကဟာလေးပေါ့နော်လက်နဲ့ပုတ်တာဟိုဖြစ်မှာကြောက်လို့မပြောင်မှာကြောက်လို့အဲ့ဒါကြောင့်မို့တိုက်ချုပ်ဆေးနေရတာပါရှင်နောက်ပြီးတော့လည်းပြော့တဲ့အလုံးလေးတွေပေါ့နော်တခါတည်းရွေးသွားတာပေါ့နော်ရွေးသွားနောက်နေ့ကျမှပြန်ပြီးတော့နေပြန်နှမ်းမယ်ပေါ့သူဒီမှာပြော့နေတဲ့ဟာရှိတယ်တအားပြော့နေတဲ့ဟာလေအဲ့ဒါနေနှမ်းမယ်သူကဲစီးသီးလေးတွေပေါ့နော်အမေတိချာပြောင်းနေအောင်ဈေးခဲ့ပြီးပါပြီရှင်ဒါကိုအမေဇီးကိုထိုးမယ်နော်ဇီးကိုထိုးဖို့ဆိုတော့ဒီမှာအိုးထဲကိုလောင်းထည့်မယ်ရှင်ဒီအိုးကသေးသွားတယ်နှစ်အိုးခွဲမှရမယ်နော်ကဲနှစ်အိုးခွဲကြိုမယ်ဘယ်ဟိုကကြတော့တအိုးထညက်ရီလောင်းထည့်မယ်နော်ပြီးနော်မီးဖွင့်မယ်ရှင်အဲ့တော့အချိုထိုးမှာဆိုတော့နော်ကြီးကြီးတာကိုအချိုထိုးမှာဆိုတော့စားတစ်စုံထည့်မယ်ဒီဘက်ကိုလည်းစားတစ်စုံထည့်မယ်နော်ကဲအဲ့ဒါကိုကြိုထားမယ်ပေါ့နော်မှွေပေးမယ်ကြိုပေးမယ်ကြချာဟာဘာမှမထည့်သေးဘူးပေါ့နော်ဗိတ်ဆုံးကြမှာဇီးရည်လေးထည့်မယ်ရှင်ဒီဇီးရည်လေးထည့်ဟုတ်စီဒီဇီးကိုလေးထည့်ပေါ့နော်ဇီးရည်လေးအနက်ပူမှွေးအောင်လို့ဇီးရည်လေးလောင်းထည့်မယ်နော်မှန်းပြီးထည့်လိုက်မယ်ရှင်ဟင်းခက်စွန်းနဲ့ဆိုရင်တော့2စွန်းစာလောက်ပေါ့နော်ဒီဘက်ပါရောရှင်ဟင်းခက်စွန်းနဲ့ဆိုရင်တော့2စွန်းစာလောက်နော်ထည့်ပြီးသွားပြီဆိုရင်တော့ဆက်ပြီးတော့မှွေပေးပြီးတော့ယူထိုးမယ်နော်ဒါဆိုရင်တော့ဇီးရည်လေးကခုနထက်ဆိုင်ရင်ပို့ပြီးတော့မှွေးလာပြီနော်ဒီ
ဒီဘက်အိုးလည်းပေးပါရှင်ဒီဘက်ကအိုးလေးကတော့ရှားနေပါပြီရှင်တို့ရမှာနော်တွေ့လားစီးပြီးတော့ညောင်စီးလေးတွေနောက်ပြီးတော့သူ့မှာရှိတဲ့ဇီးတီးကထွက်တဲ့အချွဲရည်လေးတွေပေါ့နော်ဒီမှာလဲခန်းနေပြီနော်အောက်ကတကြားရည်လေးတွေရတယ်လေဒါဆိုရင်မိပိတ်လိုက်တော့ပါမယ်ရှင်ကဲမေးရဲ့ဇီးယူလေးပေါ့နော်ဒါကတော့ဇီးချင်သီးမဟုတ်ဘူးနော်ဇီးချိုသီးရဲ့ဇီးယူပါရှင်တစ်လုံးတစ်လုံးကြီးပဲနော်စားလို့လည်းရပါပြီကဲအမေရဲ့ဇီးယိုလေးရပါပြီရှင်အမေရဲ့ဇီးယိုလေးကတော့ဇီးချိုတီးရဲ့ဇီးယိုလေးပါရှင်အချိုထိုးထားတာပေါ့နော်သူ့ကိုလည်းအချိုပါပဲရှင်အဆက်မပါဘူးပေါ့နော်အချင်းလည်းမပါဘူးဆက်လည်းမပါဘူးကဲဇီးတီးရပေါ့နော်အလုံးတွေကတော့မကြည့်တစ်လုံးတစ်လုံးကအကြီးတွေပဲနော်ဒီမှာအသားကြီးပဲနော်လေအမေကလောလောဆယ်ဆယ်အေးတာလေးအသေးတာကိုယူရေးစားပြမှာပေါ့နော်သေးတာဆိုတော့အေးတာမြန်တယ်လေသူကလေဇီးချိုသီးဆိုတော့စားရတာပေါ့နော်အသားကြီးပဲစားလို့လည်းကောင်းတယ်ချိုလေးနဲ့မွမွလေးပါပဲရှင်ကဲမေရဲ့ဇီးချိုသီးလေးကိုစားကျင်နေဆိုရင်နော်စားကျင်နေဆိုရင်တော့အမေအိမ်ကိုလာခဲ့ပါရှင်လက်မြန်မရမနော်လက်နှင်းတော့မရပါဘူးရှင်ကဲပေးရဲ့ဗီဒီယိုပိုင်းတွေကိုကြည့်ရှုပေးတဲ့အတွက်ကိုကြီးတွေမကြီးတွေသားလေးတွေသမီးလေးတွေပေါ့နော်အမေကကျေးဇူးတင်ပါတယ်ချစ်တဲ့ချစ်ပါနော်ဘိုင်ဘိုင်အမေရဲ့ဇီးချိုသီးရဲ့ဇီးယိုလေးပါရှင်